မြို့နိုင်အောင်သာမြို့ပြီးတော့မြန်လဲပြပြီးစေးရောက်တာဘာမှမဆမ်းပါဘူးမြန်လဲပြပြီးစေးကြော်ညာတာလည်းဘာအပြည့်မှမရှိပါဘူးစဉ်းစားကြည့်လေစိတ်ဝင်စားတဲ့လူတွေဖို့မြက်လဲလဲကြည့်ရသေးတယ်ရောင်းတဲ့စေးကလည်းသူတို့နဲ့အတုံးတဲ့ဝယ်လိုက်ရုံပဲစေးရောက်တဲ့သူတွေရဲ့အဝဇန်းကောင်းရင်ကောင်းသလောက်ပေါ့ဝယ်ကြတာပဲရောင်းရတာပဲဒါကဘာမှပြောစရာမလိုဘာအပြည့်မှလည်းမရှိဘူးယိုယိုတတစေးကောင်းဝါကောင်းကိုရောင်းရင်ပေါ့လေအဲ့ဒါလိုမှမဟုတ်ပဲပစ္စည်းမမှန်တာတွေမဟုတ်တာတွေကိုညာရောင်းတာဆိုရင်တော့မကောင်းဘူးပေါ့အဲ့ဒါလိုဆိုရင်တော့ဆက်ဆုပ်စရာယွန်စရာကောင်းတဲ့လူလိန်လူညာတွေလို့ပြောရမှာပဲခုမျက်လဲဝိဆာထုံးမောင်တို့လုံနေပုံကတော့ဒုတိယအမျိုးစားတဲ့ရပေါ့သူတို့ရောင်းနေတဲ့ပစ္စည်းကခိုင်ခိုင်မာမာစေးဝါးလည်းမဟုတ်ဘူးဆိုလိုတာကဘယ်စေးတိုက်ဘယ်သမားတော်ကြီးကဘယ်လိုစီမံဖော်ဆက်ထားသောစသဖြင့်ပေါ့လေပလင်းနဲ့ဘူးနဲ့ဒစိမ့်နဲ့စေးတိုက်လိပ်စာနဲ့ခိုင်ခန့်တဲ့သဘောမျိုးပြောတာပါခုဟာကအဲ့ဒါမျိုးမဟုတ်ဘူးလေလှုပ်သားပြီသူများခုမြင်ကြရတဲ့အတိုင်းပါပဲဒီစင်းမြင့်ဥများဟာအမြင်အဖြစ်ကိုပဲအလွန်ထူးကြပါတယ်ဟောဒီမှာကြည့်ပါတဦးစီတဦးစီကိုကြည့်ပါစိတ်ပဒီများလို့သူ့အပေါ်ရန်အခွန်ကိုကတဘာဝအတိုင်းပြောင်းလဲနေပြီးဘယ်ဥမှမဆိုအလုံးကလေးတုံးလုံးဆင့်နေတာကိုတွေ့ရပါတယ်ဒီဥတွေကိုဘယ်မှာတွေ့နိုင်တယ်လဲဆိုတော့ဇင်းကြိုက်တောင်ရဲ့အရှိတ်ကျောတရှောင်းမှာကြောက်စီပြီးကြောက်ပြတ်သက်ကြောက်မုတ်ဦးကြောက်စိန်တောင်ဆိုတာတွေတဘာဝအတိုင်းဖြစ်နေတာတွေရှိတယ်အဲ့လိုနေရာတွေမှာခက်ခက်ကြဲကြဲရှာမှတွေ့ကြရတယ်အဲ့ဒါလဲနှစ်တိုင်းသွားရှာလို့မရဘူးเนาะ၄နှစ်တစ်ခါ၆နှစ်တစ်ခါအဲ့ဒါလိုအချိန်ချားချပြီးမှရှာလို့ရတယ်အဲ့ဒီအရက်တွေမှာတော့ဒီဥကိုတရိယရဏဆေးမြင့်ဆေးဦးလို့ခေါ်ကြတယ်ကောင်းပြီဒီဥတွေကဘာကောင်းတာလဲ66ပါးယောဂတွေကဘာယောဂပြောက်တယ်လဲဘာယောဂမှမပြောက်ဘူးကျွန်တော်တို့ဘာမှညာပြောနေစရာမလိုဒါဖြင့်ဘာပြောက်တာလဲ66ပါးယောဂတွေထက်ကြောက်စရာကောင်းတယ်ပျောကအဲ့ဒီပျောကတော့ပြောက်တယ်ဘာကြောင့်လဲရှင်းတယ်လေဒီစင်းမြင့်ဥကိုခေါ်ကြတာကတရိယရဏစင်းမြင့်ဥတဲ့ဓမ္မကြီးပတိစေလိုအလုံးလေးတုံးလုံးဆင့်နေတယ်အထက်ဆုံးအလုံးကသေးတယ်ပြီးတော့အောက်ကိုဇေဒီပုံလိုတဆင့်ထက်တဆင့်ကြီးလာတယ်ဟောတယ်လို့ကြည့်တွေ့လားတကယ်ပဒီးဇေဒီလေးလိုပဲအတုံးချနီးကတော့လွယ်ပါတယ်ပယောကရှိနေပြီလို့ထင်ရင်စေးတိုက်မဲ့သူကဖရကတော့လိုက်အနည်းဆုံး၅ဘာတီလာတော့စောက်တီလိုက်ပေါ့ဒါလောက်ပါပဲအထာလုတ်ပြီးရင်ဒီဆေးဥကိုရေတန်းတန်းနဲ့ကြောက်ပြင်းတန်းတန်းပေါ်မှာသွေးလိုက်မကြီးစေးလောက်ရရင်တော်ပြီအဲ့ဒါကိုရေကလေးနည်းနည်းထပ်ဆက်ပြီးပျောကဖြစ်နေတဲ့လူကိုတိုက်လိုက်ဒါပါပဲတိတ်လွယ်ပါတယ်အမောက်ပျောကရှိနေရင်စုံကဝေဇောကနီဇောကနတ်မောက်လုံးမောက်ပြားဘာသားနဲ့ထုတ်ထားတာမခံနိုင်ပါဘူးချက်ချင်းပညာနှုတ်သွားကြရမယ်နောက်လဲဘရော့မှပြန်လှုပ်ချင်လို့မရနိုင်တော့ဘူးရှင်းအောင်ပြောရရင်ကက်ကိုမကက်နိုင်တော့ဘူးဗျာအဲ့ဒီတော့ဒီဆေးမြင့်ဥကိုတနစ်မှာနှစ်ကြိမ်လောက်တွေးတောက်ထားရင်ပဲစိတ်ချရပြီပယောဂနဲ့ဒုက္ခပေးခြင်းလို့ကတော့မလွယ်တော့ဘူးရှင်းတယ်နော်ကျွန်တော်တို့ဆင်းမြေဥကပယောဂကလွယ်လို့ကျန်တာတော့ဘာမှမပြတ်ဘူးကျွန်တော်တို့ဘာမှအပူရိညာရိဘာမှအပူရိညာမနေခြင်းမူကျွန်တော်တို့ဒီရွာကိုလာတဲ့ကိစ္စကရှင်းရှင်းလေးပဲလောက်သားပြီးသူများကိုဖျော်ပြဖို့မျက်လှည့်ပြမယ်လူစုမိပြီဆိုရင်ကျွန်တော်တို့ဆင်းမြေကိုရောင်းမယ်ကျွန်တော်တို့ကုသိုလ်လည်းရဝမ်းလည်းဝဖြစ်မယ်ဒီစင်းမြင့်ဥတွေရောင်းလို့ကျွန်တော်တို့ကျွဲပုံးကျွဲဝါချမ်းသာလာမှာလားမချမ်းသာနိုင်ပါဘူးခင်ဗျာတခုပဲရှိပါတယ်ကျွန်တော်တို့စားလောက်ယုံတောက်လောက်ယုံတော့ရမယ်အဲစိတ်ချမ်းသာမယ်ကုသိုလ်ရမယ်ဒါပါပဲကဲစင်းမြင့်ဥတွေမရောင်းခင်ပေါ့ဗျာကျွန်တော်တို့လှုပ်သားပြီးသူများကိုဖြော်ပြတဲ့အနေနဲ့မျက်လည်များပြပါမယ်မျက်လည်းဆိုတာမျက်လည်းပါပဲဘာမှတကယ်မဟုတ်ပါဘူးမျက်လည်းတဲ့လက်လည်းတဲ့နှမျိုးစလုံးပြမှာပါပဲခင်ဗျာမျက်စိကိုလှည့်စားတော့မျက်လှည့်ပေါ့ဗျာဟော့တလိုဟော့တလိုလက်အပြောင်းလဲအလုတ်ရှားတွေနဲ့လှည့်စားတဲ့အတက်ကတော့လက်လှည့်ပေါ့ဗျာဒါတွေကတော့လှုပ်သားပြီသူများမြင်ဘူးတွေ့ဘူးပြီးသားတွေဖြစ်ကောင်းဖြစ်ပါမယ်ဒါပေမဲ့ရိုးသားစွာဖြော်ပြမှုလို့သဘောထားကြပေါ့ဗျာအဲကျွန်တော်တို့မှာအထူးစီစဉ်ရှိပါတယ်ဟော့ဒီမှာကျွန်တော်တို့ပြထားပါတယ်ဒါကလောင်းလှေကလေးပါအထူးစီမံထားတဲ့စင်ကလေးပေါ်မှာတင်ထားပါတယ်
ကျွန်တော်တို့အစီအစဉ်တွေရဲ့နောက်ဆုံးမှာအထူးပြသဖို့စီစဉ်ထားတာပါဒီအစီအစဉ်ကတော့ကျွန်တော်ပြောရဲပါတယ်လှုပ်သားပြည်သူများဘယ်ဒုံးကမှတွေ့ဘူးအောင်မှာမဟုတ်ဘူးကျွန်တော်ကိုယ်တိုင်ဒီလောင်းလေကြီးကိုမြူပြရမှာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ကိုယ်တိုင်မြူမှာပါမှန်ပါတယ်ခင်ဗျာဒါဟာလုံးဝမဖြစ်နိုင်ဘူးလို့ပြောရမယ့်ကိစ္စကြီးတစ်ခုပါတာမညပညာနဲ့တော့ဒီပြကွက်ကိုဘယ်နည်းနဲ့မှမပြနိုင်ပါဘူးမြက်လဲဝိဇာထုံးမောင်ဟာစကားကိုအမြင့်မပြတ်ပြောတတ်တယ်။ဒီကတော့စေးကြံရတဲ့မျက်လဲဆရာတွေရဲ့ထုံးစံအတိုင်းပေါ့။ဒါပေမဲ့မယုံယုံအောင်ထိန်းထားတာလေးတွေလည်းပါတယ်နော်။သတိထားမိရမဟုတ်လား။အရေးကြီးဆုံးကသူတို့ရောင်းမဲ့တရိယနာစေးမြင်ဦးဆိုတဲ့ဥကလေးပဲ။အဲ့ဒါတွေနဲ့ပတ်သက်လို့ပြောသားတာတွေကတလုံးမှမမှန်ဘူးဗျ။အကုန်လိမ်သွားတာပဲ။ဒီဥတွေကရှားတာတော့မှန်တယ်။ဒါပေမဲ့တခြားနယ်တွေမှာတွေ့ရခဲ့လို့ရှားတယ်လို့ပြောရတာပါ။တကယ်တော့သူတို့ပြောတဲ့ဇင်းကြိုက်တောင်ရဲ့အရှိတ်ကျောဆိုတာတသက်လိန်တာပဲအဲ့ဒီဘက်မှာကြောက်ပြတ်တတ်တို့ကြောက်မုတ်တို့ကြောက်စီရီတို့ဆိုတာကြောက်စီရီတို့ဆိုတာတွေလည်းမရှိပါဘူးစိတ်ဝင်စားအောင်ရှောက်ပြောတာပါတကယ်တော့သူတို့စေးဥတွေကိုပုံတောင်ပုံညာဘက်ကယူလာကြတာပဲပုံတောင်ပုံညာတို့ရောတို့စောတို့ဆိုတာတွေရဲ့အနောက်ဘက်တောင်ကြီးတစ်လျှောက်ကကြောက်ကုံကြောက်စီရီကွင်းခြုံတော်ဆက်ကလေးတွေမှာဓာရီတွေ့ရတတ်တာပဲဒီဥတွေကိုမြေကတူးဦးလို့ခေါ်တယ်။ဒီဥကလေးတွေရဲ့ပုံစံကသူတို့ပြတဲ့အတိုင်းသုံးလုံးဆင်ကလေးတွေမဟုတ်ဘူး။တဦးစီတဦးစီတက်တက်ပဲ။ဇီဒီပုံအဆင့်လေးတွေဖြစ်အောင်ကသူတို့လှုပ်ထားတာပဲ။ဒီဥကလေးတွေကိုထိပ်ပိုင်းကနေပုတ်ပြီးသွေးရင်အစေးထွက်တယ်။အဲ့ဒီဥအကြီးအလတ်အသေးတတွဲတတွဲရေးပြီးရွေးပြီးထိပ်တွေကသွေးပြီးတော့မှသူ့အစေးနဲ့သူပြန်ကတ်ထားတာပဲ။ခိုင်တော့တိတ်ခိုင်တယ်ပြန်ခွာကြည့်ရင်ဥကလေးတွေသာပဲထွက်သွားမယ်ဆက်ထားတဲ့နေရာကတော့ဘတော်မှကွာမသွားဘူးနောက်တစ်ခုလည်းရှိသေးတယ်ဥကလေးတွေမှာဒေါင်လိုက်အကျောစင်းလေးတွေရှိတယ်အဲ့ဒါကိုသူ့အကျောနဲ့သူဆက်မိအောင်တော့သူတို့ဂယုစိုက်ပြီးကတ်ကြတယ်အဲ့ဒါကလေးကလည်းပညာပဲအသေးချာမကြည့်လို့ကတော့ဥ၃ဥထပ်ပြီးကတ်ထားတာကိုဘယ်နည်းနဲ့မှမမြင်နိုင်ဘူးအဲ့ဒီဥတွေခြောက်သွားတဲ့အခါမှာအခွန်ရောင်ကတော့သူတို့ပြောတာမှန်တယ်ပရိစိတ်အစီဝါနေတဲ့အရာမျိုးပဲအညိုရင့်ရောင်ထွက်ပြီးပြောင်းချောနေတယ်။ပျော်ကပျောက်တယ်ဆိုတာကတော့ပေါ်တင်အားလို့ရိုက်တာပဲ။အပြက်ပဲ။တီးရတဲ့လောက်ကတော့ဘာအာနီးတဲမှထူးထူးခြားခြားရှိတာမဟုတ်ဘူး။ပုံတောင်ပုံညာဘက်မှာတော့နွားတောင်မစားဘူး။ညီကတူးပင်ပူလေးတွေရှိတဲ့ကြောက်စရစ်ကွင်းမာတွေတော့ကြောက်စရစ်ကွင်းနေမှာတော့ဒီဥကလေးတွေကတိတ်ပေါ်တာပါ။အခုသူတို့ရောက်နေတဲ့မတရားတဝိုက်မှာတော့ညီကတူးဥကိုမြင်ဘူးဖို့နေနေတတကြားတော့ကြားဘူးကြားတာမှမဟုတ်ပဲ။ပုံတောင်ပုံညာနဲ့နီးစက်တဲ့ပခုတ်ကူရေစကြိုတဝိုက်မာတာကြားဘူးမြင်မှုတဲ့လူအလွန်ရှားပါတယ်အရှင်းဆုံးပြောရရင်သူတို့ဟာကအကြောင်ရိုက်ပြီးပြောင်းလဲနေကြတာပဲသူတို့ပြောတာယုံလို့သွေးတောက်မိရင်လေချုပ်ဝမ်းချုပ်ဖြစ်ပြီးဒုက္ခရောက်နိုင်တယ်စဉ်းစားကြည့်လေအဲ့ဒီဥရရဲ့အစေးဓာတ်တွေကကြောက်စရာကြီး66ပါယောဂတွေတဲ့ကဘာယောဂပျောက်တယ်လဲဆိုရင်ဘာယောဂမှမပျောက်ဘူးတဲ့အဲ့ဒါလေးတွေကပရိသတ်ကိုလိန်တဲ့နေရာမှာပညာပါတယ်နော်သတိထားဖို့ပြောပါတယ်။ရုပ်တိလေးတွေနဲ့အပြောဆိုလေးတွေကိုထိမ့်ပြီးအုံသွင်းတာလေ။ဆေးရနီးတဲ့နဲ့ပတ်သက်လို့ပယောဂကိုရွေးလိုက်တာကိုပဲကြည့်။ပယောဂဆိုတဲ့ကိစ္စကငကူကလေးကဝိုးတော်ဝါတာမဟုတ်လား။ပြီးတော့ရွာဒီမှာကအမောင့်ပယောဂဘာညာဆိုပြီးပို့ပြီးကြောက်ကြတယ်။သူတို့ဆေးသွေးတောက်လိုက်လို့မပြောင်းရင်အဲ့ဒါပယောဂမဟုတ်လို့ဘောလို့ဖြေလိုက်ရုံပဲ။ပယောဂဟုတ်မဟုတ်ဆိုတဲ့ကိစ္စကအသေးချာပြောနိုင်တဲ့သူအရှာသားပဲ။တမအာဇီဝဖြစ်လေဟန်လောဘတကြီးမဟုတ်လေဟန်ပြောလိုက်ပုံလေးတွေကလည်းညက်တယ်နော်မျက်လှဲ့လက်လှဲ့လေးတွေပြအောင်မဲ့ကိစ္စမှလည်းအယိုးခံတဲ့အောက်ကဝင်လိုက်ပုံကလေးတွေကလည်းတင်းတယ်လာပြီလောင်းလေကိုမြူပြမယ်ဆိုတဲ့ကိစ္စတေးသေးချာချာစဉ်းစားနော်သူတို့လောင်းလေကိုချပြထားပုံကပညာပါတယ်ဒီအတိုင်းမြေကြီးပုံမှာဖြစ်တယ်လို့ချထားတာမဟုတ်ဘူးဝါးတိုင်းကလေးတွေစိုက်ပြီးတန်းပြစ်အဲ့ဒီပုံမှာပဲလောင်းလေကိုတင်ထားတယ်။အဲ့ဒီနေရာမှာပညာရီပါလာပြီ။လောင်းလေဦးကိုထမ်းထားဖို့ဝါးတိုင်းနှစ်တိုင်နဲ့တန်းတန်း။အဲ့ဒီလိုအလဲမှာတစ်ခု၊ပဲ့ပိုင်းမှာတစ်ခု၊ဒီလိုပဲလောက်ရမယ်မဟုတ်လား။အလွယ်ဆုံးပြောပါရယ်။သူတို့ကအဲ့လိုမဟုတ်ဘူးဗျ။ဝါးတိုင်၆တိုင်အပြင်လေဝန်းနဲ့လေကိုနဲ့ဘလုံးမှထိဆက်မထားပဲမြားပြသလိုဝချွန်ထောင်သလိုဝလုံးကားလုံးကိုတူတူဖြတ်ပြီးခက်ဆောင်ဆောင်စိုက်ထားကြတယ်။အဲ့ဒီတိုင်တွေမှာတော့အင်းတွေချထားတဲ့မိုင်းကင်ဆက်ကူ4000လေးတွေနှစ်ချက်စီ3ချက်စီကတ်ထားတယ်။တတရဝချွန်ဆောင်မှာရွှေပြားလိုဟာကို3မြောက်ကိုက်ပြီးကတ်ထားသေးတယ်။ကြံလေးတိုင်မှာတော့ဒေါနာပန်းတွေချီထားတယ်။
မြေဦးကင်ငယ်လေးတစ်လုံးကိုလောင်းလီဦးမှာတင်ထားပြီးအိုးဘေးမှာအင်းကတ်ထားပြန်တယ်။ပဲ့ပိုင်းကအနီနဲ့အနက်ပိတ်စရီကတော့စိတ်ဝင်စားစရာအကောင်းဆုံးပဲ။မြေဦးလေးတဲ့ကဘာမီတောင်မှမရှိပဲမိကိုထွက်ထွက်လာအောင်လှုပ်ထားတာလဲပိုင်နေ။တကယ်တမ်းကျတော့ဘာမှမဟုတ်ဘူး။ဘာအဓိပ္ပာယ်မှလည်းမရှိဘူး။အင်းဆိုတာတွေကလည်းဘာမှအဓိပ္ပာယ်မရှိဘူး။သူတို့လည်းဘာအင်းပညာမှမတတ်ဘူး။ဒါပေမဲ့သိရမဟုတ်လား။လူတွေစိတ်ဝင်စားအောင်ရှောက်လှုပ်ထားတာ။လို့ဝတ်တဲ့ပြင်ဆက်လက်အတက်နဲ့လုတ်ပြတော့မယ်အတိုင်းပဲမှတ်မိရမဟုတ်လားလောင်းလေကိုမျက်လဲဝိဇ္ဇာထုံးမောင်ကသူကိုယ်တိုင်မျိုးပြမယ်ဆိုတာလေဘလို့ဖြစ်နိုင်မှာလဲယူယူပဲတွေးကြည့်လေလောင်းလေကလူပဇက်လူလေချောင်းလူဝမ်းကောင်းနေဘလို့ဆက်မှာလဲအဲ့ဒါပဲမဖြစ်နိုင်တာကြီးကိုဇွတ်အော်ထားတာပဲဒါပေမဲ့သူတို့ပြထားတာကထူးခြားနေတယ်ဘာလို့လုံညာလို့လို့လုတ်ထားတယ်ပြီးတော့မှအရေးကြီးဆုံးကိုပြောပြမယ်သူတို့ဒလန်တွေလွတ်ထားသေးတယ်ဘလို့လဲဆိုတော့အဲ့ဒီလူတွေကတူတူရှောက်ပြောနေရတယ်လေကိုမျိုးချမယ်ဆိုတာဒီတိုင်းတော့ဘယ်နည်းနဲ့မှမဖြစ်နိုင်ကြောင်းမျိုးကန်နီးမှမှပြင်ဆက်လက်အတက်နဲ့လောင်းလေဟာအများမျက်စိအောက်တင်တဖြည်းဖြည်းကျုံဝင်ပြီးတင်းငယ်သွားမှဖြစ်တဲ့ကြောင်းဒါပေမဲ့ခက်ကြီးကြီးနဲ့တဖိုးငပြောသေးလောက်ထက်တော့တေးအောင်လုံးလုံးမရတဲ့အကြောင်းအဲ့ဒါကိုတော့မျိုးပြတ်မှဖြစ်တဲ့အကြောင်းကဲဘယ်တော့ပိုင်လဲမျက်စိရှိမှတဲ့လောင်းလေတစ်စင်းလုံးကျုံဝင်တင်းငယ်သွားမယ်ဟာကိုကြည့်ရရင်ပဲအပြတ်တန်နေပြီအဲ့ဒီမှာဖန်ထားတာပဲအစီအစဉ်ကနောက်ဆုံးမှပြမှာလေတယောက်စကားတယောက်နာလာလိုက်ကြတဲ့လူတွေကြိတ်ကြိတ်ကိုတိုးနေရပဲစင်းမြစ်တွေကလည်းရောင်းရသလားမပြောနဲ့တလဟောပဲအမိုက်ကိုလိန်ရောင်းနေကြတာလေလောင်းလေးမြို့ပြမဲ့အစီအစဉ်ကနောက်ဆုံးမှပြမယ်ဆိုပြီးအချိန်ဆွဲထားတာပေါ့အချိန်ကိုတတ်နိုင်သမျှဆွဲစင်းမြစ်ဥကိုတတ်နိုင်သမျှတွင်အောင်ရောင်းကောင်းပြီနောက်ဆုံးကြရင်လောင်းလေးကိုမြို့ပြမှာလားဘယ်ကလာမြို့နိုင်မှာလဲပြန်ဆက်လက်အတက်နဲ့လူအများရှိမှတယ်လောင်းလေကလေးတဖြည်းဖြည်းကျုံဝင်တင်းငယ်သွားမှလားဝေးပါသေးတယ်အဲ့ဒါလဲဘာဒိတ်ဘဲမှမရှိဘူးတလို့ဆိုရင်ဘယ်နဲ့လောက်ကြမှာလဲနောက်ဆုံးအစီအစဉ်အဖြစ်လောင်းလေကြီးကိုမြုံမပြနိုင်တော့မလွယ်ဘူးနော်ပရိသတ်ကဒါကိုဝိုင်းဆောင်နေကြတာပြရင်ပြမပြနိုင်ရင်တော့ဝိုင်းတီးကြမှာပဲအဲ့ဒီအပိုင်းကြတော့တလို့ရှိရဲ့သူ့ဟာကအပိုင်းလောက်ထားတာပဲသူ့လူတွေကိုရဲအတုလောက်ခိုင်းထားတာရှိရဲ့အချိန်တန်လို့လောင်းလေကြီးကိုမြူပြတဲ့အစီအစဉ်ရောက်ရင်ရုတ်တရက်အဲ့ဒီရဲအတုတွေကဝင်လာပြီးသူတို့တစ်ဖွဲ့လုံးကိုဖမ်းသွားကြဖို့ပဲပြင်းမှုကတော့သူတို့ပါစက်တည်းရှိတာပြောထက်လိုက်မှာပဲလေသူတို့ကအစ်စ်တွေမှမဟုတ်ပဲအဲ့ဒီမှာကိစ္စပြက်မယ်လေပရိသတ်ကတော့သူတို့အလိန်ခံရတာကိုသတိရဖို့နေနေတာတာမျက်လဲဝိဇ္ဇာထုံးမောင်တို့အဖွဲ့ကိုတနာတောင်တနာကြအောင်မယ်ကဲပြောရင်ဆိုရင်မှာပဲခင်ဗျာအချိန်တန်လို့လောင်းလေကြီးကိုမြူပြမဲ့အစီအစဉ်ကိုစကျင်းညာနေပါပြီ။အဲ့ဒီနေရာနဲ့နှစ်မိုင်အကွာဝတုံရကားဂိတ်မှာရဲအတု၃ယောက်ကိုကားတစ်စီးနဲ့တကယ့်ရဲအစ်စ်များကဖမ်းထားလိုက်ကြတယ်။မြန်လဲဝိဇ္ဇာထုံးမောင်ကလောင်းလေကြီးကိုကြီးလိုက်။ပရိသတ်ကိုကြီးလိုက်။နာယီကိုကြီးလိုက်။ကားလမ်းဘက်ကိုလှမ်းကြည့်လိုက်နဲ့ချွေးပြန်နေပြီ။ကဲဘလုံးနီးနေပဲဖြစ်ဖြစ်မြို့နိုင်အောင်သာမြို့ပြီးတော့ဝင်းဖေဤဝိထုတို့များစာအောင်မှ